မြင်ရင်ဖြစ်တဲ့စမိုင်းကိုဆက်စုအာကျဲမှဆိုပြီးလူဆောင်သောအတင်းပြောနေတဲ့ဖွားဖွားကြီးဒေါခင်လေးဆွေရဲ့ဗီဒီယိုလေးကိုပြသလာခဲ့တဲ့တရုတ်ဆောင်စမိုင်းအဲ့နာရတဲ့နိုင်ကိုအကိုကြီးရတယ်။အဲ့ဒါကိုပြောရအောင်အကိုကစမိုင်းမင်္ဂလာပါပရိသတ်ကြီး။ရုပ်ရှင်တရုတ်ဆောင်စမိုင်းကတော့တတက်လလလေးနဲ့ပူဆန်းဆန်းမျက်နှာလေးကြောင့်ပရိသတ်တွေရဲ့ချခင်အားပေးမှုကိုခိုင်မာရရှိခဲ့တဲ့မင်းသမီးတစ်လက်ပဲဖြစ်ပါတယ်။တရုတ်ဆောင်စမိုင်းဟာတတလလလနဲ့ချစ်စရာကောင်းတဲ့မူရလေးတွေကြောင့်ပြည်သက်တွေရဲ့အချစ်တွေကိုသိမ့်ပိုင်နိုင်ခဲ့ပေမယ့်နောက်ပိုင်းမှာတော့ဤပညာလုပ်တွေစာစီးပွားရေးလုပ်ငန်းတွေကိုသာစောင့်ချလုပ်ကင်လာခဲ့တာလည်းဖြစ်ပါတယ်။တရုတ်ဆောင်စမိုင်းဟာသူမရဲ့အဖွာအကယ်ဒမီဒေါခင်လေးဆွေကြောင့်အနည်းပညာလောကတွေကိုဝင်ရောက်လာခဲ့သူဖြစ်ပြီးမိဘတွေမရှိတဲ့နောက်ပိုင်းမှာတော့အဖွာကိုအမေလိုသဘောထားပြီးနေထိုင်လာခဲ့သူလည်းဖြစ်ပါတယ်။ဒီနေ့လေးမှာတော့စမိုင်းကသူမရဲ့ဖဖွားကြီးဒေါခင်လေးဆွေရဲ့ဗီဒီယိုတစ်ခုကိုပရိသတ်ကြီးစီကိုခြားပြလာခဲ့တာဖြစ်ပါတယ်။စမိုင်းကဖုန်ကြီးကြောင်းသွားရင်ဖုန်ကြီးကသူပြောတာတွေကြီးပဲနားထောင်ရတယ်။ကိုမီးအတင်းကိုလူဆောင်ရင်ရေဆက်ချကန်ဒီမှာအိုက်တင်အပြည့်စုံနဲ့ပြောပေးတဲ့အဖွာကျမ်းမာပါစေချမ်းသာပါစေဆိုပြီးအဖွာရဲ့ဗီဒီယိုလေးကိုချစ်စရာကောင်းစွာပြသလာခဲ့တာပဲဖြစ်ပါတယ်။တရုတ်ဆောင်စမိုင်းကတော့လူဆုံနှုံးမြည်ရဲ့အတင်းကိုပြောနေတဲ့ဖဖွားကြီးဒေါခင်လေးဆွေရဲ့ဗီဒီယိုကိုပြသလာတာဖြစ်ပြီးချစ်စရာကောင်းတဲ့ဖဖွားကြီးဒေါခင်လေးဆွေကိုချစ်စနှုံးနဲ့စားနောက်ထားတာလည်းဖြစ်ပါတယ်။ဖဖွားကြီးဒေါခင်လေးဆွေတယောက်လည်းတက်ရှိကျမ်းမာပြီးစိတ်ချမ်းသာပါစေလို့ဆုတောင်းမြတ်တာပို့သပေးလိုက်ရပါတယ်ရှင်။ဆူပါပေးကြမှာလားလေးတိုက်။ဟိုကတကွတကွတပြောနေတပည့်တော်ကမြင်နေရတာပေါ့။ပြေးနေတယ်ပြေးနေလားအဲ့နာရတဲ့နိုင်ကိုအကိုကြီးရတယ်အဲ့ဒါကိုပြောတာအကိုကစမိုင်းဟဲ့စိတ်တော့နားရင်နဲ့စက်နေရကြကိုဟာကိုတနိုင်းယူလိုက်ကြသူကဟယ်လိုဟယ်လိုပါဘယ်လိုစားလဲအာဂျေမာလဲကိုဟာဟယ်လိုဒီဟယ်လိုမရှိဘူးလားဇိုင်မူတန်းနဲ့မဆိုင်ဆိုလို့ဒီကြည့်တယ်တော့နေပြီပါဇိုင်ဇာလာလေးပဲလာလာပါပါအေးလုံးအယူနောက်တော့ तू ကမင်းသမီးဖြစ်မှာဆိုရင်အဲ့ဒီဆက်စလူကဖြစ်သွားရဘွေးနော်ဘွေးမှာကိုဘွားမှာမဟုတ်နိုင်ဘူးဆံဖားကြပါလို့ကိုမယ်သူအေးစေဖိုးရင်နဲ့ဘဲတော်တော်ပဲလာလာဖိုးရင်နဲ့သူကဖိုးရင်ချစ်စဖို့အမကျညာတနာဘလူဆတ်စုအကြေမမ်းသိအခုတလို့ဆိုတဲ့တော့ကောင်းမလို့လို့မလို့တော့အထောက်ကြည့်တာနော်ဘယ်လိုလဲအဲ့ဒါလို့တော့သူတို့မြောက်တယ်လည်းမတင်နဲ့တကယ်ဆတ်စုတကယ်ပြောတာဘသူမျက်နှာမမတောက်ဘသူဩဇာမလဲမသိသူလုတ်တာပဲပြောအဲ့ဒီငယ်တဲ့စပင်းရှိတဲ့မသားစပင်းကြီးပြတ်ပြီဆိုတော့ဩအလုံးလုတ်တယ်ခွာခွာမောင်ပြည့်ရတယ်သူ့ကြောက်ရတယ်ဟုတ်ကဲ့ကလေးဘလို့မှဟိုအိမ်အောင်ပဲဖြစ်ပြီးတော့ဟိုဝတ္တနာပြည့်မတူအေးစေးလေးလေးနေစားတယ်အဲ့ဒါတိတ်နာနာကြည့်နာကြောကြောသွားတယ်ဆက်လက်ပြီးနောက်ထပ်နည်းပညာသတင်းတစ်ပုဒ်အနေနဲ့ရင်သွေးဆက်လန်တွဲရိုက်ကူးခဲ့စဉ်ကလေးကတငယ်ချင်းဖူးဆောင်ကိုရင်ထဲကနေအကယ်ဒမီပေးခဲ့တယ်ဆိုတဲ့တရုတ်ဆောင်ညီနန္ဒရဲ့အကြောင်းလေးကိုတင်ဆက်ပေးသွားပါမယ်ရှင်။ပရိသတ်ကြီးရှင်တရုတ်ဆောင်ညီနန္ဒကတော့အောင်မြင်မိသားမင်းသားတယောက်ဆိုပေမဲ့အခုနောက်ပိုင်းဆက်လန်တွဲခေရောက်လာတဲ့အခါမှာလေပရိသတ်အားပေးမှုကိုခိုင်မာရရှိခဲ့ပြီးဆက်လန်တွဲပေါင်းများစွာမှပါဝင်တရုတ်ဆောင်နိုင်ခဲ့တာပဲဖြစ်ပါတယ်။ညီနန္ဒကလက်ရှိမှာဆိုရင်လေရှင်သွေးဇလန်တွေကတိုက်ဆိုးဆိုတဲ့ character လေးနဲ့ပြိဿအားပေးမှုကိုရရှိပိုင်ဆိုင်ခဲ့တာပဲဖြစ်ပါတယ်။ဒီကနေ့မှာတော့ညီနန္ဒကသူ့ရဲ့ရှင်သွေးဇလန်တွေရိုက်ကွင်းပေါ်ကအမတ်တရဗီဒီယိုလေးတစ်ခုကိုပြသလာခဲ့ပါတယ်။ညီနန္ဒကဘေဘီကိုအကယ်ဒမီအရင်ဆုံးပေးခဲ့တာတိုက်ဆိုးပါဆိုပြီးရှင်သွေးရိုက်ကူးနေစဉ်ကလေးကတငယ်ချင်းဖူဆောင်ကိုရင်ထဲကနေအကယ်ဒမီပေးထားပြီးသားဖြစ်တယ်လို့ဆိုလာခဲ့ပါတယ်။5 4 3 2 1 ਨੇ ਨੂੰ ਆ ਜੇ ਨਿਊ ਜਮਾਉ ਐ ਮਤਨ ਸ਼ਿਨਨ ਗੋਲੀ ਹੋਲੀ ਫਾਇਲਨ ਤਾਂ ਨੀ 3 ਲੈਨ 3 ਜੇ ਹੇ ਭਾ ਮਤਨ ਨਾ ਨੀ ਮ ਸ਼ਾਈ ਨਾ ਅਮੇ ਉਹ ਮ ਸੋ ਗਾ ਨੇ ਨੀ ਯਾ ਦਾ ਅਮੇ ਉਹ ਸ਼ਾ ਜੁਏ ਆ ਕੌਨ ਲੈ ਮਤੀ ਜੀ ਯੁਗ ਲੈਨੇ ਨਾ ਸੋ ਜੀ ਜ਼ੇ ਗੌਂ ਯਾ ਹਾ ਨੀ ਨੰਦਾ ਨੇ ਫੂ ਸੌਂ ਗਾ ਰੋ ਯਿੰ ਤੇ ਸਲਨ ਟੁਏ ਦੇ ਮਾ ਤਾਈ ਸੂ ਨੇ ਬੇਬੀ ਸੋ ਬੀ ਜ਼ਯਾਈ ਜੈਨ ਨੇ ਕੈਰੇਕਟਰ ਕੋ ਕਾਉਂ ਸੌਂ ਤਿਉ ਸੌਂ ਗੇ ਜਾ ਰਾ ਫਿਟ ਪਾ ਰੇ
ပရိသတ်ကြီးလည်းညီနန္ဒာနဲ့ဖူးဆောင်တို့တငယ်ချင်းတယောက်ပါဝင်တယောက်ဆောင်ထားတယ်။ရှင်သွေးဆက်လန်တွဲလေးကိုဆက်လက်ကြည့်ရှုအားပေးကြပါအောင်ရှင်။အာတိုက်ဆိုးနဲ့ဒေါ်ဘေဘီနဲ့ကောင်းစားသွားပြီ။ကောင်းစားသွားပြီ။စိုက်သွဲဝယ်ပလိုက်ပြီ။ဝယ်ပလိုက်ပြီစိုက်သွဲ။အာဒီမှာကြည့်လို့လူတွေဝိုင်းကြည့်နေတာ။အာယောက်ပွဲလူပဲဝိုင်းကြည့်နေတာ။哦那那這個可以的。哦那麼無理的。誰呀這請叫誒。啊。來來的。對叫。你到哪去了。爺不不不嘛。哦。哦哦你。爺叫他給我給你請給你。啊。ဒီဘက်မှာတော့တစ်ခါလည်းနိုင်ရတယ်။ဒါနဲ့သူအားလုံးကလည်းပတ်စံလေးကြည့်တဲ့ဖွဲ့ကြတာ။ဒါတည်းအမိဆုံး။အမိဆုံး။အမေကျမ်းချောမချစ်ဘူးလို့ပြောလို့။ဘာလဲ။ကျမ်းချောမချစ်ဘူးသူပြောတာ။အင်း။အင်း။ဘယ်ကျမ်းချောမချစ်ကြအောင်။ဒီကောင်ကလည်းမချစ်ဘူးပြ။ဟုတ်ပါ။